နွေဦးတွန်းလင်ရေးမှဒဏ်ရာအသီးသီးရခဲ့ပြီးလက်တလုံးမှာဈေးကူတမှုခံယူနေကြရပေမဲ့ဒဏ်ရာတွေတက်တာပြောက်ကင်းသွားရင်တော့ရှီကောင်စီကိုဆက်ပြီးတော်လှန်ဖို့ကီအန်ဒီရဲဘော်တွေကအားခဲထားပါတယ်ဒီအကြောင်းကိုတော့ထပ်အောင်ကသတင်းပေးပို့ထားပါတယ်ရှင်အခုမြင်နေရတာကကီအန်ဒီတော်လှန်ရေးတပ်ဖွဲ့တွေကဒဏ်ရာရရဲဘော်တချို့ပါသူတို့တွေအားလုံးဟာအသက်20ဝန်းကျင်လူငယ်တွေဖြစ်ပါတယ်အနာသိမ်းပြီးနောက်ကူးကန်တွန်းလှန်စစ်တွေတိုင်းပြည်အနှံ့ရှိနေတာဖြစ်ပြီးအချက်လက်တွေအရစစ်ကောင်စီအထင်အဆုံဒေသတွေထဲမှာတော့ကီနီဒေသဟာထိတ်ဆုံးမှရှိနေပါတယ်စစ်ကောင်စီတပ်သားတွေအထိခိုက်ဒေဆုံများသလိုတော်လိုင်းအင်အားစုတွေဘက်ကလည်းထိခိုက်တာတွေအများအပြားရှိပါတယ်ဒီ18နှစ်အရွယ်ရဲဘော်ချစ်ကိုကတော့စစ်ကောင်စီတပ်ကိုပြတ်ကြားစနစ်နဲ့တိုက်ခိုက်ပြီးအပြန်မှာမိုင်းနေမီလို့ဘယ်ဘက်ခြေတော်တချောင်းဆုံးရှုံးခဲ့ရတာပါကျွန်တော်တပီးချင်မှာတယောက်ရဲဘော်တယောက်အထိပြီးဂျီစာလက်နေငယ်နဲ့ထိတူပေါ့ပါနော်ကျွန်တော်ပြဆရုပ်ချင်မှာတော့ကျွန်တော်ရှိမှတယောက်မင်းနေမိရမင်းနေမိရကျွန်တော်လည်းနေမိရနေမိရှင်တော့ပမ်တီရတာကိုပြကိုချတော့ပြကြည့်တော့ရှိတော့မရှိတော့အသက်23နှစ်ရွယ်ရဲဘော်စန်းလင်းဦးကတော့တိုက်ပွဲတွင်ရန်သူရဲ့စနိုက်ပါထိခတ်ခဲ့တာပါအဲ့ဒီတည်းအကြောင်းသူ့ပဲခြေတော့တစ်ဖက်ကတော့အရင်လိုမတန်တော့ပါဘူးကျွန်တော်ဒီရဲဘော်တွေကြည်မလောက်လို့ဆိုကြည်ခွဲပင်းနေတန်တန်နဲ့ထိုင်နေထိုင်ပြီးပါနှလုံးကြားထဲမှာထိုင်နေကျေဘော်ကြည်လဲခွဲပေးပြီးတော့အပေါက်လေးဂျားလေးတတိလေးပဲလွတ်တယ်ပြီးပါနှလုံးကြားအပေါက်လေးပဲအမကြည်ခွဲပြီးကျွန်တော်ကြည်ဖြည့်ပြီးတော့ပြစ်မယ်လဲလို့ဟောလှမ်းပြစ်လိုက်တဲ့အချိန်မှာထိတာပဲထိတဲ့အချိန်တော့ဟောစလိုက်ပါနဲ့လှမ်းပြစ်လိုက်တယ်ပြန်နေပြီးတော့ထားလဲထားတော့လုံးဝမရတော့မှောက်သွားတယ်အပေါက်လင်ရလဲလာပြင်းနေတော့သူလည်းဆွဲလို့အဆင်ပြေပြီးတော့မြေပြင်မှာမှောက်နေရတော့အသက်21နှစ်ရွယ်ရဲဘော်ဆာဖရာနိုကတော့နှစ်ဖက်ထိတွေ့တိုက်ပွဲတွင်ကြည်ထိမှန်ခဲ့တာကြောင့်ပေပလမောင်ကျော်သားတို့ပြတ်ထွက်သွားခဲ့ရတာပါလက်ကကျော်တဲ့ဒီဂျပန်မှာနဲ့ဒီလက်မောင်ဒီကျော်တာကျော်တာဟိုအကျော်ကျော်တာတို့ကပြတ်ထွက်သွားပြတ်ထွက်တော့လက်ရတော့အခုဆိုလောက်လို့မရတယ်ဒါပေမဲ့ဆရာဘုပြောတော့အခြေပေးပြီးလက်ကြီးခတ်လိုက်ပြန်ရလာမျိုးပဲဒီအသက်21နှစ်ရွယ်ရဲဘော်တောက်ကြကတော့တိုက်ပွဲတွင်သူပြစ်လိုက်တဲ့ RPG ရဲ့အစကပြန်ပြီးဆင်ခဲ့တာကြောင့်မျက်လုံးနှစ်ဖက်စလုံးထိခိုက်ခဲ့တာဖြစ်ပြီးအခုထိတော့အကောင်တိုင်းပြန်မမြင်ရသေးပါဘူးအဲ့ဒါတည်းရဲ့တစ်ဖက်ချမ်းမှာစစ်ကောင်စီတွေရှိရပေါ့အဲ့ကျွန်တော်လည်းမသိဘူးနောက်မှဒီလိုမျိုးမြင်နေချင်းတက်တူမှာမှာသူတော့ကိုမအစည်းအဝေးပြည့်တဲ့ကိုကသူ့အစည်းအဝေးလို့ပြောပြလိုက်အောင်ပြစ်ပြီးပါတော့ပြစ်ပြီးပါတော့တအားနေခါကျတော့လောရတယ်ပေါ့နော်ကျွန်တော်လည်းစိတ်သားလောရတယ်ဒါတော့တအားနေွားခါကျတော့ပြီးဘယ်လောက်ပဲအောက်ရှိမလဲရှိပြီကိုပြီအဲ့လောက်ပဲရှိမယ်ဒါပေမဲ့တအားနေွားကျတော့အစတဲ့ခါကျတော့ကျွန်တော်ပြလာစင်အောင်အစပြလာစင်တော့ကျွန်တော်ထင်တာစပါမျက်လုံးမထိဘူးပေါ့လက်မတစ်ဖက်ပဲထိရကျွန်တော်ထင်တာလက်မတစ်ဖက်ပဲထိရထင်မှာကျွန်တော်ခဏလေးမတရက်နေတယ်အဲ့မှာကျွန်တော်စစ်ကောင်စီဖះမချတည်တဲ့လူတွေကျွန်တော်ဝိုင်းပြည့်တယ်မထိဘူးအောက်တိုင်းပြပါမယ်ကျွန်တော်နေကျွန်တော်မထိဘူးအမအော်ဒိုင်းခုံကြော်တော့ကျွန်တော်လာဆွဲတယောက်လည်းတက်ခုံကြော်တယ်အဲ့တယောက်တော့ကြာသွားတယ်ဟုတ်ကဲ့ပါတော်လိုင်းအင်အားစုတွေထိခိုက်ထန်ရတဲ့အခါမှာတော့ကျမကြီးဆောင်းရှောင်းမှုရရှိဖို့အတွက်ကခက်ခဲမျိုးစုံရှိပါတယ်ဆရာဝန်အင်အားမလုံလောက်တာပစ္စည်းမလုံလောက်တာစစ်ကောင်စီရဲ့ပိတ်ဆို့မှုတွေကြောင့်ဈေးဝါလုံလောက်မရှိတာဆရာတွေကြောင့်ကြီးကြီးမားမားထိခိုက်မှုတွေကိုကုသပေးနိုင်ဖို့ကစိန်ခေါ်မှုအများကြီးရှိနေတာပါဒါကြောင့်ပြင်းထန်တဲ့ဒဏ်ရာရရှိသူတွေဟာနေဆက်ဖြတ်ကျော်ပြီးတစ်ဖက်ထိုင်းနိုင်ငံဘက်ကိုသွားရောက်ကုသကြရပါတယ်ကျွန်တော်တို့ဒီစတော့ပြတော့ဖက်မှာကုလို့အဆင်ပြေစီလက်လောက်မဆုံးကြတော့ဒီထိုင်းဖက်မှာတူပြပို့လာအခုလိုမျိုးတစ်ဖက်ထိုင်းနိုင်ငံတွေကိုလာရောက်ကုသရသူတွေဟာအများပြားရှိနေပြီးအကူအညီအထောက်ပံ့တွေလည်းအများကြီးလိုအပ်ပါတယ်ဘယ်လိုပဲခက်ခဲပါစေသူတို့ကတော့ဒဏ်ရာတွေတက်တာသွားရင်စစ်ကောင်စီကိုပြန်ပြီးတော်လန်သွားကြဖို့ကိုပဲစိတ်အားထက်သန်နေကြစေပါကျွန်တော်ကစစ်တပ်တို့ဖက်ပြတယ်မဲ့ဆိုချွန်လို့လည်းမခံစားရဘူးဒါနဲ့ကျွန်တော်တို့ဒီချစ်တော့ပြကောင်းလာတော့ကျွန်တော်ကတော်လည်းရဆက်လုံးပြတိုင်းအောင်ပါအဲ့ကျွန်တော်တစ်ချစ်ချင်းကကျွန်တော်ပြောတယ်ဘယ်လိုကလုံးကမြလို့တစ်ဖက်ဘယ်လဲကန်တော့ရထားတစ်ဖက်နဲ့ပဲငါရှိတတ်ပြတော်မယ်အဲ့လိုမျိုးပေါ့စိတ်ဒီမှာတော့ပြန်တိုက်ရှင်တော့ဒီရှိတော့အရင်လိုမတန်လဲတန်တဲ့နေရာနေပြန်တိုက်မှာပေါ့ဘလို့နားမှာတော့မဟုတ်တော်လည်းမပြင်းပြင်းတိုက်တော့ဘူးတိုးတက်တော့ကီနီပြည်သူအင်အားစုကပြုစုထားတဲ့စီးနေရတော့ကီနီပြည်နယ်မှာစစ်ကောင်စီဘက်ကတိုက်စုံမှုဟာ
ပြီးခဲ့တဲ့စက်တင်ဘာလကုန်အထိဆိုရင် 2400 နီးပါးအထိရှိနေပြီဖြစ်ပြီးဒေါ်လာရင်းအင်အားစုတွေဘက်ကတော့330ကျော်တည်ဆုံးထားတယ်လို့ဆိုပါတယ်ကျွန်တော်ထပ်အောင်ပါ